တမယာအားလုံးပဲမင်္ဂလာပါရှင်။ Ghost Story YouTube Channel ကနေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါရစေ။ပရိသတ်တွေအားလုံးအတွက်အခုတင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့ဆိုင်းရင်ဆိုင်ရာရှိုင်းဝင်နေပတိကုံရှေးသားထားတဲ့အင်းတော်ရှင်ရဲခေါင်နဲ့ဝမ်တွင်းပညာမစွန့်သားဆိုတဲ့ဇာတ်လမ်းလေးရဲ့အစားဆုံးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေရှင်။ဇာတ်လမ်းကျောင်းရလေးကိုမတင်ဆက်ခင်မှာကျမတို့ Channel လေးကို Like and Subscribe လေးနှိပ်ပေးခဲ့ဖို့တောင်းဆိုချင်ပါတယ်။အသေးသေးတင်တာသိရှိဖို့အတွက်ကတော့ဘေးနောက် notify bell လေးကိုလည်းနှိပ်ပေးသွားပါအောင်နော်အားလုံးကျေးဇူးများကြီးတင်ပါတယ်ရှင်ဒီ channel လေးကိုတင်ဆက်ပေးသွားမယ့်သူကတော့ကျမဖွေးဤပဲဖြစ်ပါတယ်မနက်ခင်းရောင်နေပြိုးချိန်ဩဃတာလောကကြီးတစ်ခုလုံးရဲ့စတဲ့အသက်ဝင်လာတာနဲ့တပြိုင်နက်ကျင်းငယ်တာရကတို့ရဲ့တကြီးကြီးတဆဆောင်အော်မျိုးတန်တွေကမနက်ခင်းရဲ့အလှကိုပို့ပြီးတော့ပြေဆုံးစေတာကြောင့်သူစားတယောက်အိမ်အပြင်ဘက်ကိုငေးကြည့်နေတော့တယ်စေကျော်တဲ့အရွယ်မိန်းကလေးတူဦးရဲ့အရွယ်နဲ့မလိုက်အောင်လောကထံရဲ့ရက်ဆက်မှုတွေကိုခံစားနေရကျင်တာဖြစ်ပါရင်အိမ်နီးချင်းဆိုတာမရှိပြောဆိုဆက်ဆက်မဲ့သူမရှိရုံးစွာအစုံသူ့ကိုမြင်ရင်ပင်ရှောင်းကွင်းသွားကြတာကြီးဖြစ်ပါရင်ပြတင်းတကားကနေငေးနေပြီးသူ့ရဲ့စိတ်တွေကတော့အတိတ်စီကိုပြန်လဲရောက်ရှိလို့သွားပါတော့တယ်တမီးလေးသူစားရေဖေးကြီးပြန်လာပြီလားဟုတ်တယ်တမီးအတွက်ဒီမှာမဟုတ်လက်ထဲမှာရှိနေမုံထုံလေးကိုပေးလိုက်ပြီးတော့ဦးမြူးနေတဲ့တမီးဖြစ်သူကိုကြည့်ပြီးဦးစင်ရလေးပြုံးမိနေတော့ပါတယ်။ငယ်စဉ်ကတည်းကမိဘဖြစ်သူဆုံးမသွားတာကြောင့်မိတဆုံးလေးဖြစ်နေရှာတဲ့တမီးလေးကြောင့်တပင်လဲတပင်မထူပါဘဲအဖေလိုတမျိုးအမေလိုတစ်ပုံပြုစုစောင့်ရှောက်လာခဲ့တာအခုဆိုရင်တော့သူစားလေးအသက်16နှစ်ပြီးကျော်ခဲ့ပါပြီ။မိတဆုံးလေးမို့အလိုလိုက်ပေမဲ့အခွင့်ရေးယူပြီးမဆိုးတဲ့အပြင်လိမ္မာရေးကြလဲရှိတာမို့ဦးစင်ရစိတ်ချမ်းသာရတာတော့အမှန်ပင်ဖြစ်ပါရည်ဖေးကြီးမောနေပြီလားဒီမှာရေးရေတစ်ခွက်လာပြီးရဲ့တမီးဖြစ်သူရဲ့ခေါင်းကိုဖွားဖွားလေးပုတ်လိုက်ပြီးလိမ္မာလိုက်တဲ့ငါတမီးလေးစိတ်ထဲမှာရေယုံလန့်ပြီးတော့ရည်ပျော်ရွှင်မွေအတိဖြစ်နေတဲ့သူတို့သားဖားရဲ့ဘဝလေးဟာမကြခင်မှာကန့်ဆုံးမိုးမောင်ကြတော့မေးဆိုတာကိုတော့ကြုံပြီးမသိနိုင်ခဲ့ရကြောင်းဦးစင်ရခမည်းဘလို့လောက်လိုက်တာလေခမည်းကိုယုံလို့မျိုးပေါ်ကိုစပားဘိုးချေဖို့လှုပ်လိုက်တာအခုစပားတိုင်းကလူကြုံနဲ့ပြောလိုက်တယ်စပားဘိုးတွေမချေရသေးဘူးတဲ့ဟာမဟုတ်တာတထည့်ရေကျုပ်သေးသေးချာချာပေးခဲ့တာပါမနဲ့ကိုကျုပ်မျိုးသွားကြည့်ပါအောင်မေးအေးဟုတ်ရင်ဟုတ်မဟုတ်ရင်တော့ခမည်းမလွယ်ဘူးငွေရနေတာမဟုတ်ဘူးဗျာမဆက်မပြောတော့ဘင်းမနဲ့မျိုးသွားဖို့အတွက်သာဆုံးဖြန့်လိုက်တော့တယ်မျိုးတက်ပြီးစပားထိုင်မှာသွားပြီးဖြည့်ရှင်းတော့လေအချင်းနီးတာဖြစ်ပါရဲ့ခေါင်းငိုက်ဆိုင်နဲ့ခြံထဲကိုဝင်လာတဲ့ဦးစင်ရကိုစီမေးလိုက်တော့တယ်ဘယ်လိုလဲဦးစင်ရဒိုင်းရဘာပြောလိုက်လဲကျုပ်ငွေကိုတင်းတင်းချာချာပေးခဲ့တာယူထားလိုက်တဲ့အလုတ်သမားကအလုတ်ထွက်သွားပြီရဲ့အဲ့နေရငွေရပြေစာကိုထုံမပေးခဲ့ပေမဲ့အရင်ကလေဒီလိုပဲမို့ကျုပ်လေဘာမှမပြောဘဲပြန်လာလိုက်တာဘာဗျကျုံရဲ့ငွေတွေအတွက်ခမည်းဘယ်လိုတောင်းဝင်ယူပေးမှာလဲကျုပ်ကိုအချိန်နည်းနည်းပေးပါဖြည့်ရှင်းပေးပါမယ်အချိန်3ရက်ပေးမယ်3ရက်အတွင်းကျုံငွေတွေပြန်မရရင်ခမည်းကိုမြို့ခဲ့ပို့မယ်ဘယ်တက်နိုင်မလဲဖေးကြီးရေဖြစ်လာမှာတော့ရင်းဆိုင်ယုံမဲပေါ့အဖေရဲ့ပေါ်စားမှုကြောင့်ပါသမီးဘယ်လိုလုံးရမှန်းတော့မသိတော့ပါဘူးကွာပြောလဲပြောထထွားတဲ့အဖေဖြစ်သူရဲ့နောက်ကျောကိုသူစားငေးကြည့်နေမိတော့တယ်တကယ်တော့ဦးစင်ရကိုကိုကိုတတ်သိဖို့အထီတွေးမိပေမယ့်သမီးဖြစ်သူကိုစိတ်မချတာကြောင့်အကောင့်ထဲမဖို့ဖြစ်ခဲ့ပါဦးစင်ရလာဗျာထိုင်ရှင်ပြနေတဲ့တတိဖြစ်သူကိုကြည့်ပြီးတခູ່ခູ່တော့ထူးပြီးဆိုတော့ဦးစင်ရတည်လိုက်တယ်ဘေးနားမှာထိုင်နေတဲ့လူတယောက်ကတန်တန်ပြန့်ပြန့်ဝတ်စားထားပြီးကြည့်တာနဲ့အထက်တန်းစားလူမှန်တည်တာနေပါလေစပားဘိုးတွေများပြန်ရပြီလားမဟုတ်ပါတတိဖြစ်သူရဲ့အကျန်းအစီကတော့အခုလိုပါဘေးဆက်ပေးရအောင်မေးဟောရာဥတာကောင်ဟိုဘက်ရွာတထိပ်ပေါ့ဥတက်ခုံနေပြီမြေအဲ့ဒီလူရဲ့အသက်ကတော့30ကျော်သားရှိသေးပါ रे ဟုတ်ကဲ့တွေးရတာဝမ်းသာပါ रे ကျုံနာမည်ဆက်ရပါလက်ကမ်းပေးလိုက်ပြီးမိတ်ဆက်လိုက်တော့ रे ကျုံလဲဝမ်းသာပါ रे ဒီလိုဗျကျုံညီတာကောင်ကပြီးခဲ့တဲ့ဖျားပွဲတော့ကခမည်းသမီးကိုတွေ့ပြီးမြေတားရှိလို့တဲ့အဲ့ဒါလက်ထက်ကျန်နေပြော रे တကယ်လို့သာလက်ထက်ဖြစ်ခဲ့မယ်ဆိုရင်ခမည်းကြောင့်ဖြစ်သွားတဲ့ငွေကိစ္စကိုလက်ဖွဲ့အနေနဲ့ကျုံချေပေးလိုက်မယ်ခမည်းသမီးလည်းကောင်းစားတာပေါ့သ
ตมีเลียเงยบาตีเรตทีกะลีเวชีตีดามะมะหุตองอู้เซียเยขะมยาตมียะมะเงยร่อบาอูเปียตากอวินท่องไล่เตสกาจองอู้เซียเตียวดอตาถั่วตวบีบากว่าเมบาสกาเปียวราเลยอ๋อจอกกะดีดาเมเปียวไล่ดามะพะยาป่วยมาเจรงอะขะมยาตมียะอเปียวจีพาพาผิดนี่บาบีเปียทวาเลจอจอทวาเลบาบีอะเพเตียวชีมา အခုလိုစကားပြောတာဘယ်လိုအဖေမျိုးမှမခံနိုင်ပါအဖေပြက်ကမျက်စမ်းလုံးလာပြီးတာကောင်ရဲ့မျက်နှာဖူးသွားတော့ပါလေဦးစင်ရထားထိုးလိုက်တာဖြစ်ပြီးထူပူသွားတာကြောင့်ဘာမှမစင်စားနိုင်တော့ပါဟဲ့ရောင်လေးဒီလိုကြီးကိုချက်ထားကွာရောင်ရင်းဆန်ခံအတန်တွေကြောင့်အပြင်းမရှိနေတဲ့တာကောင်ရဲ့တပည့်တွေပြင်းဝင်လာခဲ့တဲ့အတွက်အမိန်ပေးတဲ့ကြောင့်ဦးစင်ရကိုဝိုင်းချုံလိုက်ကြတယ်ခမရအမျာကြောက်ကိုထိုးရတယ
မမမြနေအလက်တကြဘာဖြစ်တာလဲနေဖေနေဖေကိုလေတထင်းနဲ့ဟိုဘဲရွာကတာကောင်တို့ဝိုင်းထိုးနေကြတာမြင်လို့လာပြောတာဟေးအဖေအဖေဘာမှမပြောတော့ဘင်းပြေးထွက်လာမိတော့တယ်သူစားရောက်လာတော့အဖေဖြစ်သူကမြုံမြော့ပဲကြံတော့ပေမယ့်ဆက်ပြီးထိုးကျိတ်နေတာကိုတွေးလိုက်ရတာကြောင့်ပြေးဝင်သွားပြီးတာကောင်ကိုတွန်းထုံလိုက်တော့တယ်ဩသူစားလေးပါလားနေအဖေမလိမ့်ပါဘူးငါညီကလူကြီးလူကောင်းပြီပြီစကားပြောတာကိုကိုထီးလက်ရောက်စော်ကားတယ်လေအဲ့ဒါကြောင့်ပညာပေးနေတာအဖေဖြစ်သူကမျက်လုံးဝေမပွင့်တော့ပါးစပ်ကသွေးတွေကိုတုပ်ပေးနေရင်ကျမအဖေကအကြောင်းမဲတော့အခုလိုလုံးမှာမဟုတ်ဘူးအဖေကိုပြန်ခေါ်သွားမယ်နေအဖေရဲ့အကျွေးကိုဘလို့လုံးမှာလဲကျမဆက်ပေးမယ်လုံးတော့စေကျမအဖေကိုပြန်ခေါ်သွားမယ်ရမလားဟာနေငါညီနဲ့ယူလိုက်ဒါဆိုရင်နေအဖေကိုပြန်လွှတ်ပေးမယ်ကျမမယူနိုင်ဘူးအေးဒါဆိုလဲနေအဖေကိုပြန်ခေါ်သွားဖို့မတွေးနဲ့သူစားကဒေါသချောင်းချောင်းထွက်လာခဲ့တယ်လာစမ်းကောင်းမစပင်းကိုလာဆွဲတဲ့တာကောင်ကိုတွန်းထုံလိုက်ပြီးစူးစူးရဲရဲကြည့်လိုက်တယ်အဲ့ဒီအချိန်ဘဲကမှန်းမသိတဲ့မွေးတွန်းတန်းတွေကြားလိုက်ရတဲ့တာကောင်တို့အုပ်စုကြောင်းလက်တကြောင်ဘေးဘီကိုကြည့်လိုက်တော့တယ်အိမ်ဘေးကခြုံနေအတွင်းကနေမွေးများထွက်လာပြီးတာကောင်တို့စီကိုဥတီလာနေပြီးတော့ဝယုံသုံးကားပြေးကြပေမယ့်လှင်မြန်လာတဲ့မွေးတွေကိုလို့အောင်မပြေးနိုင်ကြပါတာကောင်တပည့်နှစ်ယောက်သာလို့သွားပေမယ့်ခြံဝကိုရောက်တော့ဘေးနာကခြုံအတွင်းကနေဝေးတကောင်ထွက်လာပြီးတယောက်ကိုကိုက်ချလိုက်တော့တယ်။သူစားကဆုံးမကြည့်ပြကဲကြပါအောင်။ရွာလေးကိုအော်ပြေးသွားတာကြောင့်ရွာသူရွာသားတွေထွက်လာကြပြီးတော့ခြံထဲကိုဝင်လာကြတော့တယ်။ခြံဝမှာတကိုယ်လုံးပြာနှမ်းနေတဲ့အလောင်းတလောင်းကိုမြင်လိုက်ရပြီးခြံထဲမှာတော့တာကောင်တို့အုပ်စုလဲကြသိမ့်ဆုံးနေပြီးအလောင်းတွေပေါ်ကနေမွေးတွေလျှောစင်းသွားတာကိုအားလုံးမြင်လိုက်ရတော့လေသူစားကဆုံးမကြည့်ပဲကြောက်စရာကြီးနော်လူအုပ်အတန်ကြောင့်တတိဝင်လာပြီးနောက်ဖက်ကိုလှည့်ကြည့်လိုက်တော့လူအုပ်လေးကြောက်လန့်တကြပြေးထွက်သွားကြတော့တယ်သူစားအဖေဦးစင်ရကတော့ဒံယာရီကြောင့်အဲ့ဒီနေရာမှာပဲအသက်ဆုံးသွားတော့ပါတယ်ပလေးတွေလာပြီးစစ်ဆေးပေမယ့်ပြင်ပဒံယာမရှိတာကြောင့်အားလုံးမွေကိုက်သေးတာဖြစ်ကြောင့်ကောက်ချက်ချလိုက်ပြီးတော့သူစားတယောက်ထောက်မကြခဲ့ပါအဲ့ဒီအချိန်ကစပြီးတော့သူစားတယောက်ရွာထဲကလူတွေရဲ့ရှောင်းဖဲလာတာကိုခံရတာမို့ရွာထဲမှာပဲမနေတော့ဘဲရွာပြင်တောဆက်မှာအိမ်လေးတစ်လုံးဆောက်ပြီးတော့နေတော့ပါတယ်။ဝေးရပါပညာကိုစမ်းပြီးလေးချင်ရင်အသက်ငယ်ငယ်နေပြီးပညာစင်ကမြင့်မားလာတာမို့အဲ့ဒီနေတဝိုက်ကပညာတဲ့တွေအလုံးကြောက်ကြရတဲ့အထီးပါ။အဖြစ်ကတော့အဲ့ဒါပဲမဟာသိထိဒါဆိုအဖေသူစားရဲ့ဘဝကတနာဆရာတော်တော်ကောင်းတာပဲနော်ဆရာဟုတ်တယ်သူ့ရဲ့အာကုသူတွေကြောင့်အခုချုံတော်ခံနာရပေမယ့်အခုလှုပ်ပေးဖို့အချိန်တက်ပြီအဲဒါကြောင့်ငါတို့ငရဲကူကိုတောင်းနေတာပဲလေဒါနဲ့ဆရာအပြည့်ရှိတဲ့အခုလိုလူတွေကိုချုံတော်ထားတဲ့ငရဲကူဆိုတာတုံယုံအပြည့်နဲ့တော့ချုံတော်မထားဘူးနော်ဆရာပြောပြတဲ့ဖောသူစာရဲ့အကြောင်းနဲ့မှဒီလောက်ကြီးတဲ့အပြည့်လည်းမရှိသေးပါလားဆရာမင်းသိချင်ဆက်ပြီးပြောပြရမှာပေါ့ခိုးရှိမှာအိမ်တလုံးဟေးအောင်အဲ့ဒီအိမ်နာတော့မတော်ပါနဲ့ကွာအဲ့ဒါဆုံးမကြည့်နေရင်အိမ်ကွာမင်းတို့ကလေကွာဒီခင်ကြီးထဲမှာဆုံးမဆိုတာမရှိပါဘူးကွာလာကွာတွားကြည့်အောင်မင်းကအခုမှမျိုးကနေကြောင်းပိတ်လို့ပြန်လာတာဆိုတော့
别提吧，没嘞哈。这月龙啊，多少扫马片都没查啊。哎，那没表呢，这边个拉拉队呢，没片呢，没没，俺有唱吗？没没来演那个，俺多没。三面两面是的，你也这样。啊，新疆的别出大兵，哎，新疆个真真慢慢稳多少把嘞？哎，先喏，表哎先喏，不都嘞，把给啥嘞？叫些啥拉喽？写着快乐在吧那边，看他说，扫码大叔嘞，啊，但我硬硬来吧啦，先让空多嘞，谁这样的学友那边扫你了吧嘞？学快拉干别的多高，都能带着学着，高马来骗你了，俺奥米多拉叫，学到比快变比不过了，没你了吧嘞？学快变没了嘞？哎，这看嘛，你也来学快过变变那边。每个人都要听，啊，可罗你啦，俺这些棉麻的瓜，没棉麻的没睡觉啦。路都要听啊你，啊，可罗是刚等没家呀啦，奶奶去江边看了瞧，都啥哩？谁奶奶表大没有哩？你这奶奶都这样么？啊，可罗悄摸哩，小家都要睡啊你，家呀的是刚过了，谁问啥米呀了？啊，买吗？家妹妹，先跟上么先别麻了，家妈不读嘛，谁把交牌？老钱家人不好不，爸嘞，这元龙啊没我，扫马路表你路啦。我咯，俺那瑞兄弟没修，俺那没你也吧，俺们那片偏拉开没。表来表，学快别别哦，穿短的你爷爷，是干过没年寿命，都够多了，把片你来说了，都没得了吧？嘿呀，家来咋瓜啊？俺没爷屋里得瑞，扫马钱弄啥大米路趁你啊？乌瑞一代瑞着没把握过，俺也那老那着把断嘞。咦，白老你耶，没把别断的嘞？别人，别人。哦，提高呢，真傻逼着表啥过？干嘛哩呀？哪里？俺谁问啥断边？嘿呀，一边在培养血口，没有扫码，一边出来找面了。没那话嘞，一手提来着过，没那片了，边拉开没路表开的。没一片的也没地呢，我有得嘛瓜？没没表演没地吧？哦哈，哎，没表演也表演呢，没一阵开那马路，我来来嘛，我们那边，过那铺过到山那边，谁家你出大的，你也那个来大了的，你是说的喽？哎，我拉拉你的，你也呢，这啥这啥，学你拉拉叫，没没把握阿叫，先不米了的，阿前女叫拉拉的苗。你爷爷都啥路耶？但有谁啊？伯母开马拉开的，亲爷叔让你，你爷哥明明送别伢这大队人，老少人没听明哦，表表开表没？你爷家咯，那么少开吧？你这俺爷的都啥呢？一千三的七的，你爷叔爷一千三两个，俺爹常有面馆的呢，一送得也没数了，不都嘛没得开吧？你爷，这元龙啊，俺有送马手臂，外派他家啊。我有变大要呢，我有变大的，你也乌瑞有偷啥嘛？玄关天嘛，你也，格里只要你表你的，都啥个级别？你也讲，得不咋说，二一米六八的，变大吧不？我手嘛哩，而且你讲，这片片公路开八米，你也只要米八瑞个偏表来这看，莫米六六八的，得不么丢了一边？我看你嘛，倒背查路，一边穿裤没压辣椒。都在那里追回米亚吧。等俺今片都交代俺你，自家一代步路被你路到底吧哩。而这一天，宝贝什么高兴的人啊？都在讲你爷哥一边吃边，没说差的要，说什么的人骗了哩。不说了，没家得看啊。都在也爱你嘛，宝这边送到哩。刚买的只要也一个片都讲，都你妈的呀！都在来吃吃米，送嘛都在个奶奶么？谁呀？这样变差嘞？说的得真的？你也低下的了？一陪那阿妹过来，阿弟谁呀？是有端的嘞？说那个皮包哩？嘿呀，都啥有表来光？阿现在老差了，这那边的家人，俺俩可没说了，毕竟阿为首，特别家没路光。阿弟这个家伢了，都啥个弯来弯打，弯来那段开包哩？都路扫码这样转，谁在那个扫码？阿亲生的。千里绕过地呀咯，晚上多开片片，都不敢边追咯。这内容啊，边伢带瑞爷一撮个，小家闹来铺，上山里呀绕过追米哦，
မချိပြုံပြုံမိတော့ပါလေ။သူစားသူစားဟင်နေရဲ့ဟုတ်တယ်ဗလင်းပေါက်ကနေခုံချပြီးထွက်လာတာကဲသွားကြစို့ကွာဝိုင်းဟေးဝိုင်းဟာဆုံးမကြီးလူစားဖို့ခေါ်နေပြီညာတန်ပေးပြီးတော့ဝိုင်းလာခဲ့တဲ့လူအယောက်30ခန့်ကခြံထဲကိုဝင်လာခဲ့ပါရင်နေရဲလေသူစားရှိရနေပိတ်ရက်လိုက်ပြီဟဲ့လူတွေကျောက်တော့အချစ်စင်းနဲ့ချစ်ကြတဲ့ချစ်သူတွေပြောင်းကျောက်တော့သွားခွင့်ပြုပါဗျာတောင်းပန်ပါတယ်ဆုံးမရဲ့အပင်ကတော်တော်စွမ်းနာပင်နော်ဟုတ်ပါကွာဒီဆုံးမဒီအတိုင်းထားလို့မဖြစ်တော့ဘူးနေရဲကောင်းတစ်ခုလုံးနောက်ကျည်သွားခဲ့တယ်ဖြစ်စဉ်ကရွာသားတွေနဲ့အတူနေရဲအဖေနဲ့အမေပါလာခဲ့ပြီးတော့သူစားကိုနှိမ်နှင်းမှုအတွက်ပင့်ထားတဲ့ဆရာကြီးပါပါလာခဲ့ပါတယ်ဆရာကြီးရဲ့လက်ထဲကစေးလုံးပုံစံအရာလေးနဲ့ပြစ်လို့လိုက်ပြီးနေရဲကိုထိမှန်သွားတာကြောင့်ဘေးကိုရန်ကျသွားတော့မှလက်ကိုအရှိကိုထုတ်ပြီးကြိုးတစ်ချောင်းပြစ်လို့လိုက်ပြီးတော့သူစားစီကိုပြေးဝင်သွားတော့တယ်။နေရဲကိုစိုးရိမ်စိတ်နဲ့အတူအပြည့်ပြက်ကမြန်ဆန်လွန်းတဲ့အတွက်သူစားခုခံချိန်မရလိုက်ပါ။ကျိုးစားကသူစားရဲ့ခြေထောက်တွေလက်တွေကိုအလိုလိုချုံနှောင်သွားတာကိုရွာသားတွေကထူးဆန်းစွာမြင်လိုက်ရပါတယ်။ဒီဆရာကြီးကတော်တော်စွမ်းနာပဲ။ကျုစီကျုစီအတန်တွေထွက်လာချိန်မှာတော့နေရဲအနေငယ်တတိပြန်ဝင်လာတော့တယ်။အဲ့ဒီအချိန်ဆုံးမသိပြီတော့ညီမဖြစ်သူအတွက်အထင်လွဲနေတဲ့လူကဓမြောင်ကိုကင်ပြီးသူစားထံပြေးဝင်ခဲ့ရာဆရာကြီးကတားလိုက်ပေမဲ့မရလိုက်ပါချုံတော့ခံထားရတာကြောင့်လှုပ်မရတဲ့အတွက်တင်းယုံသာရှိတော့ပေမဲ့ထင်မှတ်မထားတဲ့အဖြစ်အပျက်တခုဖြစ်သွားတော့ပါလေဟင်နေရဲ့နေရဲ့တားတားလေးနေရဲ့သူစားကိုထုံးမဲ့ဒါးကြားထဲကိုရှိသမျှခွန်အားသုံးပြီးတော့နေရဲကဝန်ခံလိုက်ချင်းသာဖြစ်ပါလေချက်ကောင်းကိုထိုးမိသွားတာမို့နေရဲလှုပ်ပင်မလှုပ်တော့ပင်လဲလျောင်းရင်းမီသူစားကိုထိခိုက်အောင်မလှုပ်ကြပါနဲ့သူစားကိုချုပ်ထားတဲ့ကြိုးတွေပြဲထွက်သွားခဲ့ပြီးအရှိကိုတို့ကဓမြောင်ကိုင်းကရွက်နေတဲ့လူရဲ့လက်ပင်းကိုညှစ်ပြီးအပေါ်ကိုမြှောက်ထားတော့ပါတယ်လက်ကိုတစ်ဖက်လှည့်လိုက်တဲ့အခါမှာတော့ဂျွမ်းဆိုတဲ့အတန်ကိုကြားလိုက်ရပြီးအဲ့ဒီလူမှာဓာကလျက်ပင်လက်ပင်းရိုးကျိုးသွားပြီးမြေပေါ်မှာဆန့်ငင်ဆန့်ငင်ဖြစ်ပြီးတော့အသက်ပြောင်းသွားတော့ပါလေအားလုံးအနောက်ကိုစုပ်ကြအပြင်းမရှိတဲ့ငါတို့ချစ်ချင်ကိုခွဲခဲ့တဲ့အတွက်နင်တို့အားလုံးငါအသက်မယ်ကျောင်းမက်ဖွယ်အသက်ကြီးနဲ့အော်ဟေးလိုက်ပြီးလက်နှစ်ဖက်ကိုကောင်းငင်ကိုမြောင်းလိုက်ကအနီရောင်ဆက်တွေထုတ်လိုက်ပြီးရွာသားတွေစီကိုပြစ်လိုက်တော့ပါလေဆရာကြီးကကားလိုက်ပင်မဲ့မှတ်မိလိုက်ပါစက်တန်းတွေကအဲ့ဒီဆရာကြီးအပါဝင်လူအားလုံးရဲ့ကိုအတွင်းကိုဖောက်ဝင်ပြီးသွေးများအံပြီးတော့လူ30ကျော်ကဝိညာဉ်တွေကင်းမဲ့ပြီးတက်မဲ့တဲ့ခန္ဓာများအဖြစ်ဖြစ်သွားပြီးအလောင်းများအဖြစ်သာပြောင်းလဲသွားတော့တယ်။ဒေါသကိုမထိန်နိုင်တော့အာကုတို့ကြည့်ဖြစ်သွားတာပဲနော်ဆရာ။ဟုတ်တယ်မဟာသိဋ္ဌိ။ဒါကြောင့်ဒေါသကိုထိန်နိုင်မှုဟာအရေးကြီးရဲ့။ပြီးတော့ဘာဆက်ဖြစ်သွားလဲဆရာ။အဲ့ဒါနဲ့ပဲအထက်ပုဂ္ဂိုလ်တွေကဖွာသူဆောင်ဗရဏတုံးအုပ်ထဲမှာပိတ်ထားလိုက်တော့တာပဲ။ဒါဆိုဒီအယုံလေးရောအယုံလေးရဖွားသူစာရဲ့ပညာဘူးကွာဒီအယုံမှာချီထားတဲ့ကျိုးအစီရင်ကိုဖျက်နိုင်ရင်ဖွားသူစာပညာအဆင့်တွေပြန်ရသွားပြီးဗရဏတုံးအုပ်ထရနေထွက်နိုင်သွားမှာသူရဲ့ရံညိုးတွေပြည့်နေတာကြောင့်ဒီတုံးအုပ်ထရထွက်နိုင်တော့မယ်ဆိုတာမသိပေကလေးတယောက်ရဲ့အိမ်မက်ထဲကိုဝင်ပြီးတော့အခုလိုလှုပ်ခဲလို့ငရဲကူမှာထိမ့်သိမ့်လိုက်တာပဲရဲခေါင်တို့ဆရာတပည့်လေးခရီးဆက်ခဲ့ကြတော့လေဟောငရဲကူတော်ရောက်ပြီပဲအရှိမရှိနေတဲ့ကြောက်သားနေရံတွေကိုလက်နဲ့ပို့လိုက်တဲ့အခါမှာမြေအောက်ကိုဆင်းသွားတဲ့လမ်းတစ်ခုပေါ်လာခဲ့ပါတယ်လမ်းအတိုင်းဆင်းသွားတဲ့အခါပုံစံမျိုးစုံနဲ့မိစ္ဆာတွေကိုဆက်တန်းတွေနဲ့ကာထားပြီးချုံနှောင်ထားတာကိုမြင်လိုက်ရပါတယ်ရဲခေါင်တို့ကိုမြင်တော့ရံပြူးခြင်းမိမိအချုပ်ခန်းကိုဖမထွက်နိုင်တာကြောင့်အော်ဟစ်နေကြတော့ပါတယ်အဲ့ဒီမြင်ကွင်းကိုကယူမဆိုင်ပင်ရဲခေါင်တို့လည်းဆက်သွားလိုက်ရတနည်းအားအရောက်မှာတော့ဘွားသူစာဩအင်းတော်ရှင်မလားဘာကိစ္စကြောင့်ကြွလာတာလဲငရဲကူကိုအဖို့ခန့်ရတဲ့အချိန်အေးအေးလူလူပြောတာကြောင့်တကယ်ပဲဘွားသူစာရဲ့စိတ်တွေပျော်ပြောင်းသွားတာကိုသိလိုက်ရပါတယ်ဘွားကိုလာလို့ပေးတာပါဘွားသူစာထမ်းဆောင်ရမယ်တာဝန်တွေရှိရင်အပြင်မှာပုံကိုတချို့စောင့်နေ
ဖွားရဲ့အပြည့်တွေလေကြေးကြေးမာပြီးခွေရှဲကောင်လေအချောကန်းဆက်တန်းကိုနှစ်ဖူးကနေအဖြူရဆက်တန်းထုတ်ပြီးတော့ပြေလို့လိုက်တဲ့အခါမှာအချောဆက်တွေပြတ်သွားတော့ပါလေအင်းတို့ရှင်ကိုကျေးဇူးတင်ပါတယ်ဖွားတို့နောက်ကိုပြန်ဆောင်ကြအောင်မေဟုတ်ကဲ့ဆောင်ကြပါမေဖွားသူစာမြေငွေကနေပြောက်သွားတယ်အဖွားဦးကိုကြည့်ပြီးရှဲကောင်နှုံမှာတောပြေအောင်တော့အဖွားကြီးနောက်ဘွားဒီလိုအပြည့်စိုးတွေနေ မကြောင်ရပါစေနဲ့ရှဲခေါင်တို့လည်းမစုံနိုင်နေတန်တရာခရီးလမ်းမော်ကခရီးတိုလေးတွေကိုဆက်လက်ထွက်ခွာခဲ့တော့ပါတယ်ပရိသတ်များရှင်အခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့စာရင်းဆိုင်ရာရှိုင်းဝင်လေးပတိကုံရှေးသားထားတဲ့အင်းတို့ရှင်ရှဲခေါင်နှင့်ဝန်ကျွင်းပညာမစွန့်သားဆိုတဲ့ဇာတ်လမ်းရဲ့အစာဆုံးကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်နောက်တစ်ပိုင်းမှာဆိုရင်ကြောင်တရာအစီရင်အော
ရင်ဆိုရင်အပိုင်းလေးကိုစောင်းမြော်အားပေးနတ်ဆင်မှုအတွက်ဖိတ်ခေါ်ရင်းနှုတ်ဆက်လိုက်ပါရယ်ကျေးရှူအားပေးခဲ့ကြတဲ့ပရိသတ်တယောက်စီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါရယ်ရှင်ပရိသတ်တွေအားလုံးနဲ့နောက်တစ်ခေါက်ဗီဒီယိုလေးမှလည်းပြန်လည်ပြီးတော့ဆုံတွေ့ကြပါမယ်